ရှိအချိန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မြင့်တက်နေတာကိုလူတိုင်းကသိကြမှာပါကိုရိုနာဗိုင်းရပ်စ်ရောဂါဟာမြန်မာနိုင်ငံတမကကမ္ဘာတဝန်းလုံးကိုပါကူးစက်မှုတွေအများအပြားရှိပါတယ်ကိုရိုနာဗိုင်းရပ်စ်ရောဂါကိုထိန်းချုပ်ကာကွယ်ရေးအတွက်မြို့နယ်အရေးရတွေကသက်ဆိုင်ရာကျန်းမာရေးဌာနအပါအဝင်လူမှုကူညီရေးအသင်းပရိုက်တာအသင်းတွေကဝိုင်းဝန်းကူညီဆောင်ရွက်ပေးနေတာကိုလည်းတွေ့မြင်ရမှာပါလူနာတွေကိုထိတွေ့ကူညီဆောင်ရွက်ပေးနေတဲ့အခါမှာစိုးရိမ်စိတ်တွေစင်ကမှုတွေကြုံတွေ့နေရပါတယ်ခုဖော်ပြပေးထားမယ့်အကြောင်းအရာတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိတဲ့ကရုဏာလူမှုကူညီရေးအသင်းဟာကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ကာကွယ်ရေးလုပ်ငန်းကိုပါဝင်ကူညီဆောင်ရွက်ပေးနေတဲ့အခါမှာသူတို့ရဲ့စိုးရိမ်စိတ်တွေကြော်ဖြတ်နေရတဲ့ကာလတွေကြုံတွေ့နေရတဲ့စင်ကမှုပြဿနာတွေပရိသတ်တွေတရှိအောင်အခုလိုမင်းမြန်တင်ဆက်ထားတာဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်ရောဂါဟာမီတူမဆိုကူးစက်သွားနိုင်ပါတယ်။စိုးရိမ်ကြောင့်မှဖက်ကောင်းနေဆိုတာကလူတိုင်းကသိကြမှာပါ။ဒါပေမဲ့လူနာတွေကိုမညို့မညင်ပဲကူညီဆောင်ရွက်ပေးနေတဲ့လူမှုကူညီရေးအသင်းတိုင်းကတော့စိုးရိမ်စိတ်တွေနဲ့လူနာအပေါ်ထားရှိထားတဲ့စေတနာမေတ္တာတွေနဲ့အတူကူညီဆောင်ရွက်ပေးနေတဲ့အကြောင်းလေးတွေကိုအခုလိုပြောဆိုသွားပါတယ်။ဟုတ်ကျွန်တော်တို့ဒီကျူစခန်းမှာဆောင်ရှောက်နေတဲ့အချိန်မှာတော့စိုးရိမ်စိတ်ကတော့အများကြီးရှိပါတယ်။ကျွန်တော်လုပ်နေတဲ့သူတွေလည်းအားလုံးလည်းစိုးရိမ်စိတ်နဲ့လုပ်နေရတာပါ။ကြောက်လဲကြောက်ပါတယ်မကြောက်ဘူးမဟုတ်ဘူးဒီယောဂာကြီးကစိုးရတယ်ဆိုတာလေကျွန်တော်လက်ခံပါတယ်သိပါတယ်ဒါပေမဲ့ကျွန်တော်တို့ကရုဏာအသင်ကတော့အားလုံးညီညီညွတ်နဲ့အခုတော့ဒီယောဂာကတ်ဆိုးကြီးကိုတွန်းလှန်ဖို့အတွက်အားလုံးကျွန်တော်အကူအညီဆောင်ရှောက်နေခြင်းဖြစ်ပါတယ်တတိတွေးဆက်ဆံတဲ့အခါမှာဟိုကျွန်တော်တို့အဓိကကတော့သူလဲစိုးရင်နဲ့ကျွန်တော်လဲစိုးရင်နဲ့နောက်တစ်ခါသူနဲ့ဆက်ဆက်ထားတဲ့သူတွေကိုလည်းကျွန်တော်ကျမ်းပါရစ်စစ်တဲ့အခါမှာတချို့ကတော့အတာကြီးစစ်ခံတယ်ဟိုကောင်းမွန်မှစစ်လို့ရတယ်တချို့ကကြလဲဟိုကျမ်းမာရေးအသိပညာနည်းတာလားဟိုဘလို့စိတ်ထားနေလဲတော့မသိဘူးပေါ့နော်ကျွန်တော်တခါလေးဟိုပြောရဆိုရဆက်ဆံရတာဟိုအတက်နိုင်ဆုံးမေတ္တာနဲ့ဆက်ဆံနေလို့သာကျွန်တော်အဆင်ပြေနေတာပါတချို့ကြပြောရဆိုရခက်တာတွေအများကြီးရှိပါတယ်ဟုတ်ကဲ့အခုတော့ကျွန်တော်တို့အခက်ခဲရတော့အမျိုးမျိုးရှိပါတယ်အားလုံးခုချိန်နေရတော့အရေးကြီးတဲ့အချိန်တွေလည်းဖြစ်နေပါတယ်နောက်ပြီးတော့အခုpost luna တွေပေါ့เนาะသူတို့လူနာတွေလည်းအတွေ့အများလာတယ်နောက်တစ်ခါသူတို့ ਨੇ ဆက်ဆက်တဲ့သူတွေလည်းအခုများလာတဲ့ခါမှာကျွန်တော်တို့ဒီစခန်းမှာတော့သူတို့ ਨੇ ဆက်ဆက်ထားတဲ့သူတွေကို post luna တွေ ਨੇ ဆက်ဆက်ထားတဲ့သူတွေကိုထားတဲ့ဂျူစခန်းကိုကျွန်တော်အတက်နိုင်ဆုံးဒီမှာအားလုံးအဆင်ပြေအောင်ကူညီဆောင်ရှောက်နေခြင်းဖြစ်ပါတယ်ဗျာအခုတော့ရန်ကုန်ကပဲလာလာဟိုဘေးကပဲလာလာအခုကားကြီးသမားတွေတက်လာတဲ့ခါမှာကျွန်တော်တရားငါမိုင်အတော်ကစီဆိုင်အဟောင်းနေရာမှာပေါ့နော်ကျွန်တော်ကျမ်းမာရေးစင်တာဖွင့်လှစ်ပြီးတော့စီအိုအုပ်ကြီးနဲ့ဌာနဆိုင်ရာဒီရဲ့ဆောင်ရွက်မှုအရအဲ့မှာကျမ်းမာရေးစစ်ဆေးမှုဆောင်ရွက်နေပါတယ်ဒီလိုဆိုရအခုနောက်ပိုင်းဆိုရင်တော့တော်တော်လေးလူတွေလည်းစီကံရှိလာကြတယ်လိုက်လာကြတယ်လို့ကျွန်တော်ပြောကြချင်ပါတယ်ဘာလို့ဆိုတော့အရင်တော့ဆိုရင်တော့လူတွေအကြောက်လန့်နေတယ်ဟိုပြောလဲမရဘူးတတ်တတ်မယ်ဆိုလဲမရဘူးအခုနောက်ပိုင်းတော့ဒီယောဂတွေ့ရှိမှုများလာတဲ့အခါမှာကျွန်တော်တိတိလောက်တော့90ရာခိုင်နှုန်းလောက်ကတော့ကျမ်းမာရေးအသည့်တွေရနေပြီးတော့စီကချက်တွေလိုက်နာနေတယ်လို့ယူဆပါတယ်ကျမ်းမာရေးကျွန်တော်ကိုယ်တိုင်လည်းစောင့်ရှောက်နေတယ်စောင့်ရှောက်နေတဲ့အခါမှာကျွန်တော်ဒီကျမ်းမာရေးရရှိစောင့်ရှောက်နိုင်ဖို့အတွက်ကျမ်းမာရေးဌာနရဲ့နောက်သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းရဲ့နောက်ဒီမြို့မြို့ဖတွေရဲ့အားပေးမှုတွေသူတို့ရဲ့အကူအညီမှုတွေလူတန်းတွေနဲ့ကျွန်တော်ယက်တည်နေတာဖြစ်ပါတယ်အဲ့ဒီအတွက်အားလုံးကျမ်းမာကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကျေးဇူးတင်ပါတယ်ခုနလူမှုကူညီရေးအသင်းဟာဆိုရင်ဖွဲ့စည်းတည်ထောင်ထားတာ73နှစ်မြောက်ရှိနေပြီဖြစ်ပါတယ်လူနာတိုင်းကိုခုနထားပြီးတော့ကူညီပေးရမယ်ဆိုတဲ့ရှိရချက်နဲ့ဖွဲ့စည်းတည်ထောင်ထားတာဖြစ်တယ်လို့လည်းသိရပါတယ်လက်ရှိအချိန်ကာလမှာရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်မူဆယ်မြို့မှာပိုးတွေ့လူနာအများဆုံးရှိတဲ့နေရာဆိုလည်းမမှားပါဘူးဒီလိုအဖြစ်တွေဟာကူတာပေးနေတဲ့ကျန်းမာရေးဌာနအပါအဝင်လူမှုကူညီရေးအသင်းကိုပါလူနာတွေကိုထိတွေ့ပြီးနေ့စဉ်မပြတ်အချိန်မရွေးကူညီဆောင်ရွက်ပေးနေခဲ့ပါတယ်ကျမဒီတောင်တော့ခေကတင်ဆက်ထားတာပါ